မင်္ဂလာပါလိုက်ချန်နေပြန်နေကြိုးလိုက်ပါရစေကျွန်တော်ကတော့အောက်ကွန်မြန်မာဒီကဒီဗီဒီယိုမှာတော့အပျော်တမ်းတန်းလိုက်မြောင်ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးပါဖြစ်ပါတယ်အပျော်တမ်းဆိုတာကလည်းခုလိုကျွန်တော်တို့ digital ခကြီးမှာဆိုရင်တော့ဖုန်းတိုင်းမှာဒီကျွန်တော်တို့ဒီတန်းလိုက်မြောင် software လေးထည့်ပြီးတော့မှအသုံးပြုလို့ရနိုင်ဖြစ်တဲ့ကြောင့်မလို့အပျော်တမ်းလို့ပြောတာဖြစ်ပါတယ်တကယ်အသုံးပြုမဲ့သူတွေအတွက်ဆိုရင်တော့တကယ်အသုံးဝင်တဲ့တန်းလိုက်မြောင်လေးပဲဖြစ်ပါတယ်ပြီးတော့တန်လိုက်တစ်ခုရဲ့တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းကိုဘယ်ဟာကတောင်ဝင်ရိုးစွန်းဘယ်ဟာကမြောက်ဝင်ရိုးစွန်းဆိုတာကိုတိတိကျကျသိချင်နေဆိုတဲ့မိတ်ဆွေများတို့လည်းဒီဗီဒီယိုလေးမှာကျွန်တော်ကပြောပြထားတာရှိပါတယ်ပြုလုပ်မဲ့ပစ္စည်းတွေကလည်းမမဲရမပါလာဖြစ်တဲ့ကြောင့်မလို့အလွယ်တကူနဲ့ပဲလုပ်လို့ရတဲ့တန်လိုက်မြောင်ကွန်ပတ်ကလေးပဲဖြစ်ပါတယ်ကဲမိတ်ဆွေတို့နဲ့စိတ်ဝင်စားရဆိုတော့ကျွန်တော်တို့ဒီလိုလုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ plastic ပေါက်ကလေးပါဗျအခုချိန်မှာကျွန်တော်ဘူးနဲ့ပတ်သက်တဲ့ဗီဒီယိုလေးပဲတင်ပြနေရမလို့ကျွန်တော်တို့ဘူးလို့လည်းမထင်သေးချင်ပါဘူးဒီဘူးလေးကိုအသုံးပြုပြီးတော့မှတန်လိုက်အိမ်မြောင်ပြုလုပ်မှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ဖော်ဘူးလေးတွေပါကျွန်တော်တို့စားစာမုတ်တို့ခောက်ဆွဲတို့တင်မောစီတောင်းတို့ဝယ်စားတဲ့ခါမှာပါလာတတ်တဲ့ဘူးလေးဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့စက်ဝိုင်းဝိုင်းမှုအတွက်ဘူးကွန်လေးပဲဖြစ်ပါတယ်ဒါကတော့စာဝိုင်းဝိုင်းမှုတွေတောက်ချွန်ရှိရဆိုလဲတောက်ချွန်နဲ့ဝိုင်းလို့ရပါတယ်တောက်ချွန်မရှိလဲခုလိုကျွန်တော်တို့ဘူးတစ်ခုခုရဲ့အပိတ်ကလေးနဲ့ဝိုင်းလို့ရပါတယ်ဗျရပါပြီဒါဆိုတော့ဒါကိုကျွန်တော်ကကြီးနဲ့ညှက်ထုတ်ပြမှာဖြစ်ပါတယ်ပေါ်ဝိုင်းများလေးတစ်ခုရဖို့အတွက်ပြုလုပ်တာဖြစ်ပါတယ်တန်လိုက်မြောင်ဆိုတာကတော့ကျွန်တော်တို့အခုမှပေါ်လာတာမဟုတ်ပါဘူးဟိုလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လောက်ကနေတဘာဝနဲ့ရရှိတဲ့တန်လိုက်တွေကိုအသုံးပြုပြီးတော့မှတန်လိုက်မြောင်ဖြစ်နေအသုံးပြုခဲ့ကြတာဖြစ်ပါတယ်တို့ဒါတွေကိုကျွန်တော်လမ်းပြတဲ့နေရာမှာပဲဖြစ်ဖြစ်တော်တဲ့တောင်ထဲမှာမဟုတ်ဆိုးတို့ခီးသွားတဲ့ခါမှာတန်လိုက်အိမ်မြောင်ကိုဒီတဘာဝကြောက်တုံးကိုအသုံးပြုတော့မှတန်လိုက်အိမ်မြောင်ကိုအသုံးပြုခဲ့ကြတာဖြစ်ပါတယ်ဒီမှာတော့ artificial လူလို့တန်လိုက်တွေပေါ်လာပြီဆိုတော့နောက်ပိုင်းမှာတော့အဲ့ဒါတွေမလိုတော့ပါဘူးခုရေတော့ကျွန်တော်တို့ဒီဖော်ဝိုင်းများလေးရဲ့ခလေကိုကျွန်တော်တို့စင်တာမှတ်ပါမယ်ပြီးတော့စင်တာကြသွားပြီဆိုတော့ခလေကျွန်တော် coordinate ပုံစံတက်စီကအဆွဲပါမယ်ခါလေးကတော့နီယိုလို့အလွယ်ခေါ်ကြတယ်နီယိုတန်လိုက်လေးပဲဖြစ်ပါတယ်ဒီမှာဆိုတော့အပြားလေး၄ပြားရှိတယ်ဒါပေမဲ့ကျွန်တော်2ပြားပဲသုံးပါပါရွယ်စားတူ၄ချိန်တူဒူးတဲ့ကျွန်တော်အပြားလေး2ပြားကိုပဲအသုံးပြုမှာဖြစ်ပါတယ်ဒါလေးတွေကသူ့အတူကိုတောင်ထဲမြောင်းထဲကိုဆွဲငင်နေပါတယ်အခုဆိုရင်ကိုတောင်ထဲမြောက်ကိုဆွဲငင်ပြီးတော့မှမြောက်ဖက်ရဲ့တောင်ဘက်ရဲ့ကိုပြသနေတာဖြစ်ပါတယ်ဒါလေးကိုသိအောင်လို့ကျွန်တော်စကူချောင်းလေးနဲ့ကပ်ပြီးတော့မှထပ်ပြီးတော့လုပ်ကြည့်ပါမယ်ကျွန်တော်မြင်တဲ့ပြင်ချောနေတဲ့ပုံမှာတင်မယ်ဆိုရင်သူ့ရဲ့ဆွဲငင်တဲ့ဘက်ကိုလှည့်တာဖြစ်ပါတယ်။အဲဆိုရင်မြောက်ရက်နဲ့တောင်ရက်ကိုညွန်ပြနေတာဖြစ်ပါတယ်။ပြီးတော့စောကအဝိုင်းညက်ထားတဲ့ဖော်လေးပုံမှာတင်ပါမယ်။ဟောက်ဂလူးကလေးနဲ့ကတ်တာဖြစ်ပါတယ်။ဒီဆိုကျွန်တော်တန်လိုက်ကိုကပ်ပြီးတော့မှဒီဖော့ပေါ်မှာဘယ်ဘက်ကိုလဲလဲမြောက်ဘက်ကဘယ်ဘက်လဲတောင်ဘက်ကဘယ်ဘက်လဲဆိုတော့ကျွန်တော်တို့အရင်ဆုံးစမ်းကြည့်မှာဖြစ်ပါတယ်ခုချိန်မှာတော့ဘယ်ဟာတောင်ဘယ်ဟာမြောက်ဆိုတာမသိသေးပါဘူးအဲ့တော့ကျွန်တော်ရေကွက်ထဲမှာထည့်ပြီးတော့မှစမ်းကြည့်မှာဖြစ်ပါတယ်ဒါဆိုရင်တန်လိုက်ရဲ့တစ်ဖက်ကမြောက်ဘက်ကိုပြပြီးတော့မှတစ်ဖက်ကတောင်ဘက်ကိုပြတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့မြောက်ရက်ကိုသိပါပြီဒါဆိုရင်မြောက်ရက်ကိုကျွန်တော်တို့ကမာကာလေးတစ်ခုတိုးထားပါမယ်။ဒီမှာသားလေးတစ်ခုလုပ်ထားတာဖြစ်ပါတယ်။ဒါဆိုရင်ရပါပြီ။ဒါကမြောက်ရက်ဖြစ်ပါတယ်။ဒါကိုကျွန်တော်တို့မြောက်ရက်ကိုတော့ and not လို့ ဒုကောက်အန်ကိုရေးလိုက်ပါမှာဖြစ်ပါတယ်
ဒါကတော့တောင်ရက်ပါတောင်ရက်ကတော့ S လို့အတူကောက်ရေးလိုက်ပါတယ်ဒါကတော့အရှိရက်ပါအရှိရက်ကို E လို့အတူကောက်ရေးပါမယ်နောက်ဆုံးကျန်တဲ့နောက်ရက်ကတော့ W လို့ရေးလိုက်ပါပဲဗျဒါဆိုတော့တန်လိုင်းအိမ်မြောင်မှာပါတဲ့ဟာပုံစံအခရာ၄လုံးပြတဲ့ညွန်ပြရာ၄ခုကိုကျွန်တော်တို့ရေးဆွဲတာဖြစ်ပါတယ်ပြီးတော့ပို့ပြီးတော့မှကြည့်ကောင်းမော်ဝင်လေးနဲ့ကျွန်တော်တို့တန်လိုင်းအိမ်မြောင်ပုံစံလေးဆွဲတာဖြစ်ပါတယ်ဒီညမှာတော့ကိုစိတ်ကြိုက်ကိုဆွဲခြင်းတဲ့ဒီဇိုင်းပုံစံမျိုးကိုဆွဲလို့ရပါတယ်ဒါကတော့ကျွန်တော်ရှေးဟောင်းဒီပုံစံလေးနဲ့ဆွဲတာဖြစ်ပါတယ်အနီကတော့မြောက်ရက်ကိုပြမှာဖြစ်ပြီးတော့မှကျန်တဲ့အပြာတွေကတော့တောင်ရက်တို့ရှေးရက်တို့နောက်ရက်တို့ကိုပြမှာဖြစ်ပါတယ်ဒါဆိုရပါပြီပြီးတော့ဆိုတော့ကကျွန်တော်စကူလေးတစ်ခုလည်းကတ်လိုက်ပါမယ်ဒါကတော့ပုံစံအဖြစ်တော့ကျွန်တော်လုပ်ပြီးသွားပြီတကယ်တော့မြောက်ရက်ကိုညွှန်ပြရလားဆိုတော့နောက်တစ်ခေါက်ထပ်ပြီးတော့မှစမ်းကြည့်ပါမယ်ဒါဆိုရင်မြောက်ရက်ကိုညွှန်ပြပါတယ်ဒါကမြောက်ရက်ပါဒါကမြောက်ရက်ဒါကတောင်ရက်ဒါကတော့အရှိဒါကအနောက်ပါဆိုတော့ကဘူးလေးတွေကိုထည့်ပြီးတော့မှကျွန်တော်တို့ကတန်လိုင်းအိမ်မြောင်ထည့်တယ်တန်လိုင်းအိမ်မြောင်အိမ်လေးလုံးပေါ်ဖြစ်ပါတယ်ဒါကတော့ရေးထည့်တာပါတန်လိုင်းကပါတော့လေးနေတော့တစ်ဖက်ကိုပလက်ပြန်မလန်းပါဘူးလမ်းကကျွန်တော်ပြန်ဖွင့်ပြီးတော့မှလက်နဲ့ပဲလှည့်ပါမယ်ဒါဆိုတော့ဆင်ပြေပါပြီဒါဆိုတော့တန်လိုက်အိမ်မြောင်ရပါပြီဗျဒါဆိုရင်ဘယ်လိုပုံစံပဲဖြစ်ဖြစ်ကျွန်တော်တို့မြောက်ရက်ကိုညွှန်ပြနေတာဖြစ်ပါတယ်မြောက်ရက်ကိုကျွန်တော်သိပြီဆိုရင်ရှားရက်တွေကိုလည်းသိမှာဖြစ်ပါတယ်ဒါကတော့တန်လိုက်နဲ့တစ်ချက်ဆွဲကြည့်တာပါဒါဆိုရင်မြောက်ရက်ကိုပဲပြပါတယ်တန်လိုက်ဘေးပတ်ဝန်းကျင်ရဲ့ဖိအားမရှိတော့ဘူးဆိုတော့ ਨੇ သူကမြောက်ရက်ကိုပဲပြတာဖြစ်ပါတယ်ရေနဲ့နဲနေပါလေရေနဲ့လေးထပ်ထည့်ပါဦးမယ်ရပါပြီဒါဆိုကျွန်တော်တန်လိုက်အိမ်အောင်ရပါပြီကျွန်တော်ဒီနေရာမှာကျွန်တော်တန်လိုက်တစ်ခုရဲ့တောင်နဲ့မြောက်ကိုတီးဖို့အတွက်ဒီတန်လိုက်မြောင်နဲ့လည်းဆန်းလို့ရပါတယ်ဒါဆိုရင်ကျွန်တော်မြောက်ရက်နဲ့ဆွဲငင်နေတာဖြစ်တဲ့အတွက်မြောက်ရက်ရဲ့ဆန်းကျင်ဘက်တောင်ဖြစ်ပါတယ် S ဖြစ်ပါတယ်ဒါကတော့တွန်းကန်နေတာမို့လို့ကျွန်တော်တို့မြောက်ရက်ဖြစ်ပါတယ်မြောက်ဝင်ရိုးစုံချင်းချင်းမို့လို့တွန်းကန်တာဖြစ်ပါတယ်ဒါက N မှာဒါဆိုတော့တန်လိုက်တစ်ခုရဲ့တောင်ဝင်ရိုးစုံနဲ့မြောက်ဝင်ရိုးစုံကိုတိတိကျကျသိသွားပြီဖြစ်ပါတယ်ခုဆိုရင်တော့အလွယ်ကူဆုံးနဲ့ရိုးရှင်းဆုံးပြုလုပ်လို့ရတဲ့တန်လိုက်အိမ်မြောင်ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်တန်လိုက်ဆိုတာကတော့ကျွန်တော်အင်္ဂလိပ်လို magnet လို့ခေါ်တာဖြစ်ပါတယ်ဘာလို့ magnet လို့ခေါ်တာလဲဆိုတော့ပုံမြင်ရပြောအောင်မယ်ဆိုရင်တော့ magnet ဆိုတဲ့ကောင်လေးတစ်ယောက်ကတန်လိုက်ကိုပထမဆုံးစပြီးတော့မှတွေ့ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို magnet လို့ခေါ်ကြတာဖြစ်တယ်လို့ကျွန်တော်ပုံမြင်ရအသိရပါတယ်ဗျဒီဗီဒီယိုလေးကိုကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ထုံးစံတိုင်းပဲ like လေးပေးခဲ့ပါဦးဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ပါဦးဗျခုဆိုရင်ကျွန်တော်ဒီ channel လေးမှာဆိုရင် subscriber ပေါင်း3,000,000ကျော်သွားပါပြီဗျခုလိုကျွန်တော်ရဲ့ဗီဒီယိုလေးတွေကိုစဉ်ဆက်မပြတ်ကြည့်ရှုအားပေး subscribe နှုတ်ပေးကြတဲ့မိတ်ဆွေများကိုအထူးပဲကျေးဇူးတင်ပါတယ်ဗျကျွန်တော်တို့ Saver button ကြီးကျွန်တော်စီရောက်လာတဲ့ခါကျရင်လည်းမိတ်ဆွေတို့ကိုအသိပေးပါဦးမယ်ဗျအားလုံးအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြပါမယ်ဗျ